American Nangana Jinimuran Tare, Nutrek Gaman Sayuma, Techo Lodamamia Ga, Longan Quim Drin, Loa, Gomu Pyongya, Lodama Uri Manina Chin Sare, Chemia Jow, Ogola Nayani Molaman Chinga, Shangomi Mashide, John Lennon, Nenado Lantama, Sana Porto Gajavare. ကလေးတွေပြောမလို့အရာသီးဦးနဲ့ညောင်းမရှိဘူးအပူပိုင်းဆန်လည်းအရင်များတယ်ပေါ့နော်ပြီးတော့စီးတွေလည်းလုံးဝမရှိဘူးကလေးတွေပြောမလို့ကြောင်မလို့မိကနိုင်ငံသားဖြစ်တဲ့တန်းတယ်ပေါ့နော်လုံးဝမမဆောက်လုံးဝမပေးတန်းဘူးကွာအဲ့ကြောင်မလို့တောင်းဆိုချက်ဖြစ်ပါတယ်လိုဝဲဆက်ကတော့လာစားပေါ့နော်အဲ့ဒါကြောင့်ဆိုအများဆုံးအရင်နေတယ်ပေါ့နော်အဲ့ကြောင်မလို့ကလေးတွေလည်းလုံးပေးတာပါဒီလိုမျိုးလည်းမ
Lashi Chenwe, so was Sayone, Sayon Lodomamiane, Salad Nina Sunni, and Pibi, Longanquin, Dwin, Danger, Chemo Sing Angene, Longanquin, Dwin, the Amyan Damu, Lodoma Uri, the Go, Sunny Jindo Jow, Shkulo, Subound Dongo, Sana Tobo Jim Pitelo, the Avare. ကျင်းလာခလေးတွေကျင်းလာတဲ့ဒီပေါ်တော့တောက်ဆတောက်ဆိုပြီးမှာပါအဲ့မှာအဲ့မှာဒီမှာညီညီတမပြောလို့မပြောတော့ဘူးเนาะဒီကွာဒါလင်းနေကြကြပြပေးရမှာကြပေါ်မှာဒါအောက်ဝဲမှုဖြစ်လာမှာခလေးကိုကျွန်တော်စုပြီးလေးနေလုံးလုံးဆက်ဝင်မှာပြပေးခံရတော့ကွာသူတို့ပြောသမျှနာခံနေသူတို့ပြောလို့ခံအခုလို့ရှိပါဦးလေးတည်တည်နဲ့ခလေးကြမလို့ရဲကြဘူး ကူမာတာလေးပေါ့နော်ရောင်းအောက်လာလို့ပြထွက်လာတာပဲရှိတယ်ဟုတ်ကဲ့ညဉ့်ညဉ့်စာနာထုတ်ဖို့ရတယ်လောက်သမားများမှာနန္ဒောလန်းနဲ့ကျွန်တော်လန်းတောက်တယ်နိုင်ဝဲချိန်ခန့်ဖီနိုင်းစာမြန်ကင်ဆောင်ပြီးစာနာထုတ်ဖို့ခဲ့ကြတာပါဆဲဥတွင်ရှိခေါမောင်များကလောက်ငယ်သားများကိုဆဲသူဆောင်းမြန်းခြင်းများပြုလုပ်ခြင်းကြောင့်လေပန်းဆိုင်ရာထိခိုက်မှုများကျုံ့တွေ့မှုများရှိခဲ့ကြောင်းကိုလည်းပြောဆိုခ